的呀，先不会乱讲，谁记不住啊？用为啥不？米大叔变味，先把我请小爸比。辛苦那里弄糯米没？我高干上，我配可吧嘞。မင်္ဂလာပါခင်ဗျာခုနဝတီအပြင်၎င်းဝရဝတီအပြင်၎င်းကြီးတဲ့ဂုံတရရှိလူကြီးမင်းအပေါင်းတို့လည်းအားပေးတာဖြစ်တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်တို့အစီအစဉ်လေးကပျော်ဖို့အတွက်ရည်ရွယ်ထားဖြစ်တဲ့အတွက်ပရိသတ်များအားလုံးအတူတူဖြည့်ပေးပါခင်ဗျာကဲဒါဆိုရင်အာဒီနေ့ single point double point triple point ရမှအများဆုံးဘယ်သူရမလဲဆိုတော့ပရိသတ်ကြီးသိကြမှာပေါ့နော်ဘာတွေမေးမလဲအမြန်မေးမှာပါမှန်လားမှားလားဆုံးဖြတ်တာမဟုတ်ပါဘူးလျှက်တစ်ပြက်ထွက်လာတဲ့အဖြေတွေကကျွန်တော်တို့ကိုဟာတာလေးဖြစ်စေပါတယ်ခင်ဗျာကဲဒါဆိုရင်ဒီနေ့ပြိုင်ပွဲဝင်နေတဲ့မိတ်ဆက်ပေးလိုက်ရပါတယ်ကဲဗရမအုပ်သောနှုတ်ဆက်မှာကတော့လက်ရှိချန်ပီယံ Shining Star Shining Star ဟုတ်ပြီစင်ခေါ်တဲ့ဖွဲ့က Pretty Girls Pretty Girls Okay မင်္ဂလာပါမင်္ဂလာပါဒီကောင်းနေနော်မင်္ဂလာပါဟုတ်ပြီဟိုဘက်ကခစ်သစ်မြုံမေး၄ယောက်ကိုတွေ့တဲ့အတိုင်းပါပဲဟာအမဆိုင်ရကပတိန်ပေါ့နာမည်လေးမိတ်ဆက်ပါအောင်ဗျစန္ဒာလွန်ပါဟုတ်ကဲ့ဒီဘက်ကောနန္ဒာလိုင်းဗျာနန္ဒာဩနန္ဒာလိုင်းမင်းသမီးနာမည်ဩဟိုဘက်ကောခိုင်သိကြီးမဟုတ်ပါခိုင်မြတ်ရမုံသူဟမ်ခိုင်မြတ်ရမုံသူဩခိုင်မြတ်ရတော့မုံရမုံသူရမုံသူဩခိုင်ခိုင်တော့တလုံးတူတယ်နော်ဟိုဘက်ကောထက်ထမုံထက်ထမုံဟောဟုတ်ပြီထက်ထမုံပိန်သွားနေတူဘောဟောပြီokay mmdc ဖွဲ့ရဒါခုနပြောသလိုလက်ရှိချန်ပီယံလို့ပြောတယ်เนาะစုချင်းဘယ်လောက်18000 ရတာလीတော့ဟုတ်ရဲ့ကဲအဲ့တော့ဒီကလေးတွေရှိရဘာပြောချန်ပီယံဘွဲ့မလို့ချင်းလားဦးချင်းပါเนาะတိတ်မတီတီကြည့်ပြီးတော့ကျွန်တော်တို့ live ဖြေတာမှန်ဟောလားမှန်ပါဘာကြောင့်သူကပတိန်ဖြေတာပြောပါအောင်ကပတိန်တော်လို့တော်တော့ဘယ်နေရာမှာတော်လဲပြောအောင်တွတ်တာလားဩတွတ်တဲ့ပုံသေချာပြောပြတာဘာနေရာတွတ်တာတက်တက်မြက်မြက်တက်တက်လည်းရှိ။အော်တက်တက်မြက်မြက်တက်တက်လည်း။ဟုတ်ပြီဗျာ။ကဲမမစိန်းကပတိန်ပါ။ဘာဒီကလှုပ်လှုပ်လဲ။ဟွာလေးမင်္ဂလာဈေးမှာထဲရအောင်။အင်းဆိုင်ထဲရအောင်။အင်းဆိုင်ဖွင့်။ဟုတ်လားနာမည်ပါတော့။ဟွာချာလီမောင်ထဲဆိုင်။ဟော?ချာလီမောင်ထဲဆိုင်။ဟုတ်ကဲ့ခင်ဗျာ။ကဲအားပေးပါဦးမယ်။ကဲအခု TV ကြည့်ရသူတွေအကုန်လုံးအဲ့ဆိုင်မှာအလကားပေးပါတယ်တဲ့။လှုပ်မစလို့ဘူး။ဟဲ့ပါမိသားစုပြိုင်ပွဲကြည့်ပြီးတော့လာအားပေးရဆိုရင်နော်ဈေးချော်ပေးလိုက်ပါ။ကဲပရိသတ်များအားလုံးမတွေ့တိုင်းခုဆိုတော့ကျွန်တော်တို့ရဲ့ဒါလက်ရှိချန်ပီယံစိန်ခေါ်ရဖွဲ့နဲ့အကြိတ်နဲ့ဖြစ်ပါလိမ့်မယ်နော်။ Okay ဒါဆိုရင် post လောက်ပြီးတော့အစီအစဉ်ဆောက်မယ်။ Ready 1 2 3 Shining Star ဟောပြီဒီတော့စိန်ခေါ်ရ post 1 2 3 Pretty Girl ဟောပြီဟုတ်ပြီဗျာကဲ pretty girls တယ်နော်နာမည်လေးတဲ့အင်းရှင်ဘာလို့โอเคဗျာလှုပ်လိုက်ပါအောင်လှလာမလှလာရောပြိတ္တကကူးချိန်မှာကျင်းနေပြီလားဟုတ်ပြီလကားစားဒါဆိုရင်ကျွန်တော်မိသားစုပြိုင်ပွဲအစီအစဉ်မှာအဓိကတော့ပြိတ္တများအားလုံးပျော်ဖို့ဖြစ်ပါတယ်မှန်မှန်မှားမှားမြန်မြန်ဖြေဖို့လိုပါတယ်ဟုတ်ပြီနော်ကဲအတူတူဖြေကြပါမယ်ခဏလေးရန်နာခွင့်ပြုပါโอเคပြန်လည်ပြီးကြိုဆိုပါရယ်อืมsingle points ဖြစ်ပါတယ်แคมเปญนี้เนี่ยอยู่ไปครับครับโอเคแกดีเมโกกุญญีไปแล้วก็ทิฟฟี่ဖြစ်ပါတယ်เมโกซုံးมาเฉ็ดป่ะเนาะเอาพี่ดีเลยตรีณีถ้ามาณีไปป่ะโอเคดีเมโกหายีซาทาบูมาဖြีอยู่ยามเลยปกติหนูဖြစ်ပါတယ်ยีซาทาบูป่ะล่ะ
ဟုတ်ပါတယ်ဟုတ်လဲအပြိုးကြီးလားအပြိုးကြီးမဟုတ်ပါဘူးဟုတ်ဟုတ်ကြီးသားထားပြန်လားအထားပြန်ဟုတ်ကဲအဲ့တော့မမနဲ့မောင်လေးတွေ့ပါပြီ top answer 6ခုရှိပါတယ်စဉ်းစားပါပြိတ္တအကုန်လုံးဖြေလို့ရပါတယ်အရန်လွယ်လို့ပါဟုတ်ပြီနော်မေးပါပြီမေးခွန်းကတော့လူတချို့ยีซ่าเนี่ยเป็ดปีบะนละอาจารย์มานอกยีซ่ายะลีละลีละบาลุเพียละไม่ตีไม่ตีก็ลีละเอาบีลีละเลยบอกบาดอภิก็โอ้อ๋อเมโกอ่ะนี่แหละบาดละแหละบาดเด้เนาะดีบักลูตะชู่ยีซ่าเนี่ยเป็ดปีเบ้2ตัวไม่หุบဘယ်နှလအကြမှာနောက်ရေးစားရလဲတဲ့တနှစ်ဟလားဘာလို့တော့မသိဘူးလေထင်တာပြောဟုတ်ဟုတ်ပြီဘာလို့လဲဆိုတော့မသိဘူးလေဘာလို့ထင်လဲညီလေတနှစ်ဆိုတော့ဘာတွေများအချိန်ယူလို့ရလဲ तू အဲ့တနှစ်တွင်မှာနောက်ရေးစားရဖို့အတွက်ဘာတွေများပြင်ဆင်မလဲထင်လဲမျက်နှာဝပြင်အော်မျက်နှာသွားပြင်တယ်ဟုတ်ပြီဗျာမဆိုးဘယ်တော့အာညီလေးသာဆိုရင်နှာခမ်းမွေးနဲ့မျက်ခုံးမွေးနဲ့ရောပေးလိုက်ကဲတနေ့တော့အဖြေကငါမသုံးကိုအောင်ဖေကသူများဖွဲ့ပေးပေးမလားကိုပါလားကိုအောင်ဖေမင်းညာယူပါကြီးသားထားဘူးမှဖြေလို့ရမယ်ဆိုတော့ဒါအကျမ်းပြင်းတော့ပြောတာပေါ့နော်ဒါပေမဲ့အခုလိုမျိုး TV ဖန်သားပြီးမှကြည်နေတဲ့အပြိုကြီးတွေတွေ့တော့နည်းနည်းတော့ဟာငါတို့နဲ့မဆိုင်ဘူးလို့ပါနဲ့စူးစားပြီးဖြေပြီ Ready? Ready. Okay. ရေးသားနဲ့ပြတ်သွားပြီဆိုတော့နဲ့ဘယ်နှစ်သို့မဟုတ်ဘယ်နှလအကြာမှာနောက်ရေးသားကိုထားတယ်လဲ။နှလ။ဟာမြန်တာဟာ။ဘာကြောင့်မြန်တာလဲ။မြန်ဆက်ဆံမကောင်းဘူး။ဒီလိုတွေကောင်းလဲ။ဘယ်အတတ်ကျတဲ့အားနဲ့ကြည်ပြောပြပါ။နှလဆိုတော့အော်အားသားရဟမ်ဟမ်အားသားကြကတော့ရည်စားမြန်ရပါဘောဟောအဲ့ဒါတော့ဟုတ်တယ်လေနှစ်လအတွင်းဆိုအဲ့နှစ်လအတွင်းမှာနောက်ရည်စားရနိုင်တယ်ဩဟုတ်ပြီဗျာကဲအချိန်တူတူနဲ့နောက်ရည်စားတော့ဩရှေ့ကတယောက်မြန်မြန်မေးလို့ရတာဗောနော်နောက်ကတယောက်လာမယ်ကဲအဲ့တော့ရှေ့နဲ့နောက်နဲ့နှစ်ယောက်ပေါင်းပြီးတော့ပြဿနာဖြစ်မယ်နော်ကဲအဖြေကဟုတ်တယ်လာကြတာနဲ့နောက်တယောက်ထားတာလေနော်ကလေးတွေ TV ကြည့်နေမလောက်ဘူးနော်ကိုကိုကြီးပဲလုံးမယ်ဩကလေးတွေအဲ့လိုလိုင်းမလောက်ဘူး TV ကဒါဟာတအနေနဲ့လုံးနေတာနော်ဟုတ်ပြီနော်အကျိုးပြောတာကလေးတွေဟဲ့နှစ်လဆိုငါတို့ကြီးလာရင်အဲ့လိုနှစ်လကြရင်အဲ့လိုဖြစ်ကုန်မှာစိုးလို့ဒါဟာဟာတအမြင်နဲ့ပဲကြည့်ပေးပါဟုတ်တယ်နော်โอเคနောက်တယောက်လာပြီအဲရီးစားနဲ့ပြတ်သွားပြီဆိုရင်နဲ့ဘယ်နှစ်ဒါမှမဟုတ်ဘဏ္ဍလအကြမှာနောက်ရီးစားထတ်တယ်လေငါလားဘာလို့တော့သိဘူးထင်တာပြောပါလေညီမလေးတခုမှတွေးပြီးတော့တရားရောက်ကိုတော့ငင်းလို့ပေါ့ကိုကိုကိုဂရန်ဖြစ်ရလားဟုတ်ပါဘူးဟုတ်ပါဘူးဩဟုတ်ပြီအေးအေးရိုက်ခံအောင်လုပ်โอเคအချေကဟုတ်တယ်အဲ့ဒီမေးခွန်းဟိုဘက်ကလူတွေဖြည့်စေချင်တော့ဒီတော့ကလေးတွေဖြစ်နေဟိုမအတွေ့အကြုံအများကြီးရှိတာရည်သားနဲ့ပြတ်သွားပြီဆိုရင်လည်းဘယ်နှစ်ဒါမှမဟုတ်ဘယ်နှလအကြာမှာနောက်ရည်သားထားလဲ6လဘာလို့တော့အဲ6လခံစားချက်ပြင်ဆင်လို့ရအောင်စိတ်ခံစားချက်ဘယ်လိုစိတ်ခံစားချက်တာဝမ်းနေမှုလေးတွေဩဟုတ်ပြီကဲ6လရှိလားဟုတ်တယ်ဒါပြီအဲရည်သားနဲ့ပြတ်သွားပြီဆိုရင်ဘယ်နှစ်ဒါမဟုတ်ဘယ်နှစ်လအကြာမှာနောက်ရည်သားထားလဲ3လအဖြေကရည်သားနဲ့ပြတ်သွားပြီဆိုရင်နောက်ဘယ်နှစ်ဒါမဟုတ်ဘယ်လအကြာမှာနောက်ရည်သားထားလဲ7လဟာမြန်သူက2လဆိုတော့ထိတ်ဆုံးရနောက်7လတဲ့7လဆိုတော့တော်တော်တော့โอ้บลูเป็ดล่ะไม่เป็ดล่ะเลยคอนเฟิร์มไม่ผิดเลยหรอกพูดเถอะเนาะเนาะโอเคเปียตอจาโหชื่ออ่ะเตี่ยวยောက်ลาวดุขะยောက်เลยแกอัพเฉก็โหนัมเบอร์เลเนี่ยนัมเบอร์8เอาบียีซ่าเนี่ยเป็ดตัวไปดิคะมาเอ่อนาวบะนะนิดาหมอนาวบะนะละอาจารย์มาเนี่ยโหนาวยีซ่ายะเลยเด้2นาทีละ2นาทีละมาอ๋อโอเคเปีย2นาทีละเฉิงอยู่ได้เด้
ပြောမှာဘာကြောင့်လဲဖြေတာမသိဘူးမှန်ကြည့်တာအဖြေကဟုတ်တယ်အခုလည်းကျွန်တော်လည်းဟာဟိုဘက်ဖွဲ့ဝေးကျင်နေတာဒီဘက်မှားပါသေးဒီစုတောင်းနေတာဟုတ်ပြီရည်သားနဲ့ပြတ်ပြီးသွားတဲ့အချိန်မှာတဲ့နော်ဘယ်နှစ်ဘယ်လအကြာမှာနောက်ရည်သားရလဲတဲ့ပြောညီလေးအော်တူလားဟုတ်ကဲ့ကျွန်တော်လည်းအော်ဟုတ်ရေးပြောအဲ3နှစ်3နှစ်3နှစ်ရှိလားဟုတ်တယ်ဟုတ်ပြီဗျာဟုတ်ပြီကဲအဲ့တော့ပြောတာပြောတာကလေးတွေမကြည့်နဲ့နော်ဒီနေ့ပြက်နောက်နေ့တယောက်ရသွားတာရှိတယ်ဟုတ်ပြီတော့ကျွန်တော်တော့မဟုတ်ဘူးနော်ကိုရီးယားမဟုတ်ညောကြာကြီးစောင့်နေဟုတ်ပြီကဲအဲ့တော့အမှတ်တရတိတိရသွားဖြစ်တဲ့ဂုံယူတယ်နော်တကယ်เมเจนอ่ะดีคิดแต่ปุ๋มเผ่าเมเจนอ่ะเนาะดี4หยกก็เมเจนอ่ะเนาะดีกะเลดิဖြည့်ွားတယ်ဟုတ်ပြီဗျာကဲဘယ်လိုပဲဖြစ်ဖြစ်နောက်ထပ်မေးခွန်းနေရှိပါသေးတယ်ခဏလေးကျွန်တော်ဝင်ပြပါဘီပြန်လည်ကြိုးစားပါတယ်နောက်ထပ်မေကွန် ready ဖြစ်နေပါပြီနေရာကြီးပါ top and so ခဏခုဖြစ်ပါတယ်เนาะအာဆာရာကိုကျေးဇူးတင်ပါတယ်မေကွန်ဆုံးမအချက်ပြပါမေကွန်ကတော့ဖျားဆောင်တန်းနားမှာရောင်းချလိရှိတဲ့အစားစာဒီဘက်ကအဲအစားစာဒီဖျားကြောအဖြေကဖျားကြောတော့မဟုတ်ဘူးတဲ့တုတ်ဟမ်အတုတ်ဆုံးအတုတ်ဆုံးဩအဖြေကဩကိုယ်ကဘယ်မှာသူများကိုပေးဖြေလဲပေးဖြေလားပေးဖြေမယ်ဟာနေရာယူပါအလွယ်ရလေလွယ်လို့ခုနထပ်ပြီးအကောင်လုံးမှန်သွားရင်သူတို့ပဲအမှတ်ရတော့မှာနော်ကဲဥပဒီဘက်ကပြန်ပြီးဆက်ပြီးဖြေမယ်ဟုတ်ပြီဖျားဆောင်တန်းနာမှာရောင်းချလိရှိတဲ့အစားစာမိုးဟင်းကရှိလားသိဆုံးလာဖြစ်ပါတယ်။ဟောဒီတော့ဖျားဆောင်တန်းနားမှာတဲ့ရောင်းချလိရှိတဲ့အစားစာ။ကောင်းရင်ရွှေကြီး။အချုံမှုတွေအချုံမှုတွေ။အဲတခုပဲပြောရမယ်နော်။ကောင်းရင်ရွှေကြီးရယ်နော်။ပါလာပါလာ။တခါလဲသွားပြီ။ဖျားဆောင်တန်းနားမှာရောင်းချလိရှိတဲ့အစားစာ။ဟုတ်တယ်။သူလည်းငှက်တိုင်းမဟုတ်။ငှက်တိုင်းမဟုတ်။အဖြေကนะครับเลื้อยตัวไปโคบกระไดมันได้ยาบีพยาซองนั้นหน้ามายาวชาลิชิดิอซาซาหมုတ်ดิหมုတ်ดิบาละบาละฮะต้งกาเลื้อยตัวโคบกะมะเมียดีเดอะพ่วยอูสะบีเมียรอทัดๆหมုတ်อูบาซินซาดาเดทะเมฮะทะเมเนเฮทะเมเนเฮเนโอ้ดิรอกกออโนคอนเซอโนคอนเซอโนคอนเซนาวเดียวอะฉินบาวโนบาละฮะซีดีโหลบ่าอฉิตะยะตีโหลบ่าอะฉินบองหอบี้บ่าดาฮาเมนตะมี่นันดาไลเปียวตออะพวยลุงโกซาบี้แคปเต็งมะเมียะเตยบูเนาะโอเคลาบี้พยาซาวนันนามายองชะลิชิเดอซาซาวาเลช่อซีตุ๊กช่อซีตุ๊กสรุปเปียวเดฮาเลผีลุยายเนาะกูออกผีเดลักขันล่ะเจนะตองยอช่อซีตุ๊กเดจังช่อซีตุ๊กซะเดอผีดีเดมามะปายอ่แม่เปียนไปยอมเมปาเดซอยินเนาะอ่แม่ยามเนาะช่อซีตุ๊กเดบ่าอะผีกะအဲ့ဒါဆိုရင်ဟိုဘက်ကိုအမှတ်ပြန်ပေးရပြီကို့ဘက်ကိုဖြေလိုက်ရမှာနော်နှမျိုးစရာကြီးကဲတော့130နဲ့တမတ်ဆက်ရနေပါတယ်ဒီဘက်ကတော့အမှတ်လုံးဝမရသေးပါဘူးနော်ပရိသတ်ကဘာဖြေမလဲလူကောင်းဆွဲလူကောင်းဆွဲဘုန်းတော်ဖောက်ဆွဲတယ်အကျော်ကျန်ရီထမင်းအော်ဘီနံပါတ်1ပရိသတ်ဘာဖြေလဲနံပါတ်3တေးရီနံပါတ်4နံပါတ်5 only နံပါတ်6 only တော့ဘီဗျာဖျားဆောင်တန်းတော့ဖျားပွဲမဟုတ်ဘူးเนา
ဟုတ်ပြီဗျကဲဘာပြောမှန်လားမှန်လားဆုံးပြတာမဟုတ်ဘူးအမြန်ဖြေဖို့ပဲလိုပါတယ်ဒီတစ်ခါကျရင်တော့ double point ဆိုကျွန်တော်ဆက်ပြီးမေးမှာဖြစ်ပါတယ်ခင်ဗျခင်ဗျာလေးရနာဝင်ပြပါကျေးဇူးပါတယ်။ဟုတ်ပြီဗျာ။ကဲ double point ဆိုမေးမှာဖြစ်ပါတယ်။နေရာကြီးပါ။ Okay ကဲအဲ့တော့စာချင်းကိုင်းချင်းအတူတူပဲနော်။ laptop ပို့ပဲလို့။ဟုတ်ပြီနော်။မိန်းကလေးချင်းချင်းချမယ်နှက်မယ်မလား။ Okay ကြိုက်တယ်။လာပြီ။မေကွန်ကူညီပေးတဲ့ tip fee ကျေးဇူးတင်ပါတယ်။ double points တော့အကုန်လုံးဖြေနိုင်ရင်အမှတ်200တော့ရမှာနော်။ကဲဘဲဦးမကွဲသေးတဲ့ဖွဲ့အားပေးနေတယ်။ ready ready မေကွန်ဆုံးမချပြပါ top answer 6ခုရှိပါတယ်ခင်ဗျာ။ဒီတစ်ခါစိတ်ကူးနဲ့နည်းနည်းလေးဆိုင်နေ။ဟိုတကယ်တမ်းဖြစ်ချင်မှလည်းဖြစ်မှာပေါ့နော်။စိတ်ကူးရင်လာတဲ့အပိုင်းလေးမိကုန်းလေးကမေးပါတယ်။ပရိသတ်ကရောဘယ်လိုစိတ်ကူးရင်ထားလဲဆိုတာကတော့မေးပါပြီ။တိန်နေရွေရှားရင်းနဲ့တရိတ်ဆန်ပုံလေးတွေဖြစ်တယ်ဆိုပြီးတော့မြင်ရောင်မိတယ်တဲ့။အားဘာကောင်းလဲ။ငှက်ဟလာတိန်နေရရွေသွားရင်းနဲ့ငှက်ပုံကြီးဖြစ်သွားတာ။အဖြေကဒါရင်းစတော့တိန်နေရွေရှားရင်းနဲ့ကိုယ့်ရဲ့ကြည့်တဲ့သူဘက်ကနေမြင်ရောင်တာပေါ့နော်ဘလို့တရိတ်ဆန်ပုံကြီးဖြစ်သွားတယ်လို့ကိုကထင်လဲငါးပုံကြီးဖြစ်သွားတယ်ဩတိန်နေထဲမှာငါးပုံကြီးအဖြေကအမျိုးမျိုးကိုစိတ်ကူးရင်လို့ရတယ်နော်တိန်နေကိုကြည့်လိုက်ပါဘာတရိတ်ဆန်ပုံကြီးမြင်နဂါနဂါအရာလန်ထွက်နေကြနဂါအဖြေကအနံပါတ်လေးတိန်နေသူ့သူဆက်သွားတာလေရွှေရွှေရွှေအဲ့လိုရွှေရွှေနေနော်အဲပြီးလည်းပြောပုံတစ်ခုဖြစ်တယ်တဲ့ဘာတရိတ်ဆန်ပုံနဲ့တူလဲမိခွဲ့ဆောင်ဘလူးလေးအော်ဘလူးနဲ့တူပါရဲ့ဩဘလူးနဲ့တူတယ်ရှိလားဟိုကိုယ့်အောင်ဖြေမလားသူ့ကိုပွေးဖြေမလားပေးဖြေမယ်ပေးဖြေမယ်တဲ့နေရာယူပါဒါလည်းလွယ်တယ်နော်လွယ်တယ်နော်နော်အဝေးကဲအဲ့တော့ဒီဘက်ကလာပြီးတိန်နေရွေးရှားရင်းနဲ့ဖြစ်သွားတတ်တဲ့တရိတ်ဆန်ပုံရိပ်တွေကဘလို့တရိတ်ဆန်ပုံဖြစ်မလဲတဲ့မွေကောင်းကင်မှာမွေပုံစံတိန်ဟုတ်ပြီအဖြေကဟုတ်ပြီကောင်းကင်ပေါ်မှာဘလို့အကောင်ပုံစံတိန်ကိုမြင်အောင်မိလဲတဲ့စင်စင်ဩအဖြေကအဲ့ဒီကောင်းကင်ပေါ်မှာဘလို့တရိတ်ဆန်ပုံတိမ်ပုံစံမြင်ဘူးလေတဲ့မြင်ဟင်မြင်အဖြေကဟုတ်တယ်ဒါနဲ့သူ့ခေါင်းလေးတူသွားရင်တော့မစိုးဘူးလေဟုတ်နော်အဲတိမ်တွေရွေးရှားရင်ဖြစ်သွားတဲ့တရိတ်ဆန်ပုံရိပ်တက္ကလောတက္ကလောဥမာဟုတ်ပြီကဲတက္ကလောဥတဲ့ရှိလားဘောကတိုင်မြင်လို့ရပြီတိမ်တွေရွေးရှားရင်ဖြစ်သွားတဲ့တရိတ်ဆန်ပုံရိပ်တို့တို့ပါလာပါလာဒီဘက်ကလောက်အောင်ရှုံဟမ်ရှုံဟမ်ရှုံအော်ယုံလေးအော်လောက်အောင်ကြာကြာအော်ဟမ်ဒါလည်းဘုံဘာနဲ့လာလဲတခုပြောမျက်လုံးထဲမှာကျွန်တော်အကောင်ကောင်းနေပုံမှာတိန်မြင်မှုတယ်လေတိန်နေတခုနဲ့စကူဆက်သွားပြီးတော့ဘာပုံစံဖြစ်သွားလဲဟမ်တမင်လေးသမင်ပုံနဲ့နည်းနည်းတူတာမျိုးရှိမြင်ဘူးတယ်ပေါ့နော်အဲ့လိုမျိုးတခုပေါ့နော်စိတ်ကူးတဲ့ဟာလေးပြောလို့ရပါတယ် ready captain okay တော့မေးပါပြီတိန်နေရွေးရှားရင်းနဲ့ဖြစ်သွားတဲ့တရိတ်ဆန်ပုံရင်းကဘယ်လိုတရိတ်ဆန်ပုံလဲယုံဟမ်ယုံယုံယုံလို့ပြောလိုက်ပါပြီကဲပရိသတ်တွေ့တဲ့အချိန်မှာယုံဆိုရင်အယောက်တရာရဲ့အဖြေကโอเคအတော့အမှတ်က152ဟိုဘက်က132တမတ်ဖြစ်နေရဖြစ်ပါတယ်လွတ်နေတဲ့ဖြေးလေးဖြေးပြပါအောင်ဝဲလိုက်ပြအော်ဘီနံပါတ်5ပြိတ္တပါဖြေးလဲကြာနံပါတ်6
ရှင်သိရဩဘီစိတ်ကူးမျိုးစုံရင်လို့ရပါတယ်ဒါပေမဲ့မှန်လားမှားလားဆိုတော့လိုက်ပြီးတော့စဉ်းစားနေရမှာမဟုတ်ဘူးအမြန်ဖြေပြီးတော့ပျော်စရာကောင်းအောင်ပဲဖြစ်ပါတယ်ကဲအဲ့တော့နောက်ထပ်မေးခွန်းတစ်ခု ready ဖြစ်နေပါပြီခဏလေးရန်အောင်ဝင်ပြပါ။ပြီးတော့ကြိုးစားပါတယ်ဒီတခါ top dancer က5ခုပဲဖြစ်ပါတယ်အဲ့တော့စဉ်းစားရတာဖြည်းနဲ့ကြက်ပါပြီโอเคကဲအဲ့တော့လာပြီညမဝင်ဖိတ်ပါတယ်ဟုတ်စလိုက်ပါဦးဟုတ်ပြီနော်โอเคကဲအဲ့တော့ဒီမေကွန်ကူညီပေးတာကစာရာဖြစ်ပါတယ်နော်အဲ့တော့ top dancer က5ခုပဲဖြစ်ပါတယ်ဒီခါလေးနည်းနည်းစိတ်ကူးရင်သားတဲ့မေကွန်လေးတစ်ခုဖြစ်ပါတယ်စိတ်ကူးရင်တော့သိကောင်းတာလေလူတိုင်းမှာစိတ်ကူးလေးတွေရှိသင့်တယ်ဟုတ်ပြီကဲအဲ့တော့မေးပါပြီတင်သားတဲ့ပုံမြင်တဲ့ကဘယင်တပါးဖြစ်ခွင့်ရရင်တဲ့တင့်ရဲ့အနည်းဆုံးမှာဘသူ့ကိုရှိစေချင်လဲမိဖုရားမိဖုရားမိဖုရားကြီးလားမိဖုရားငယ်လားမိဖုရားချက်တဲ့မိဖုရားဟုတ်အဖြေကဟုတ်ပြီဒီပြရတော့အဲ့တော့ဘာလို့မလို့ကိုယ့်အဖေမလားသူမြောက်ပေးဖြစ်မလားပေးဖြစ်မလားဟမ်ပေးဖြစ်မလားပေးဖြစ်မယ်နေရာယူပါဟောဒီမိဖုရားတော့ပြီးသွားပြီเนาะသူကသူမိဖုရားကောင်းတော့မိဖုရားတခြားမိဖုရားတွေပြောလို့မရတော့ဘူးเนาะဟုတ်ပြီဒီဘက်လာပြီโอเคကဲဒါဆိုရင်တင်းသာပုံမြင်တွေကဘယင်တစ်ပါးဖြစ်ခွင့်ရရင်တင်းရဲ့အနည်းဆုံးမှာဘသူ့ကိုရှိစေချင်လဲမဲတော့မဲတော့ဩမဲတော့တဲ့အဖြေကဟုတ်တယ်ဗျာတင်းသာပုံမြင်တဲ့ကဘယင်တစ်ပါးဖြစ်ခွင့်ရရင်တင်းရဲ့အနည်းဆုံးမှာဘသူ့ရှိစေချင်လဲအမတ်မင်းနေဟမ်အမတ်မင်းနေမူးမတ်ပေါ့အင်းအဖြေကဟုတ်တယ်ဗျာတင်းသာပုံမြင်တဲ့ကဘယင်တစ်ပါးဖြစ်ခွင့်ရရင်တင်းရဲ့အနည်းဆုံးမှာဘသူ့ရှိစေချင်လဲသာသမီးသာသမီးသာသမီးသမီးသားနဲ့သမီးတစ်ခုပြောပေးသားအဖြေအိမ်ရှိဆံမောအဲ့လိုလားအဖြေကဟောဒီလာပြီးနောက်ထပ်တယောက်တင်သာပုံမြင်တဲ့ကဘယင်တစ်ပါးဖြစ်ခွင့်ရရင်တင်းရဲ့အနည်းဆုံးဘာလို့ရှိစေပုံနာဘာလို့တော့တွတ်ချက်ပြီးပုံဩတွတ်ချက်ပြီးတယ်ပုံနာအဖြေကဟောဘကတိုင်းမင်းလို့ရပါပြီတင်သာဘယင်တစ်ပါးပုံမြင်တဲ့ရတော့နော်ဘယင်တစ်ပါးဖြစ်ခွင့်တင်းရဲ့အနည်းဆုံးဘာလို့ထားရှိမလဲခမဲတော့ခမဲတော့အဖြေက3ကလွဲသွားပြီ1နဲ့နံပါတ်5နဲ့လွတ်နေတယ်ဒီဘက်ကရပြီတိုင်းမင်းသားဘာလို့စဉ်းစားတာလဲသမီးတော့သမီးတော့ပြီးတော့သမီးတော့ပြီးတော့ဒီကြောင်စဉ်းစားတော့1နဲ့5နဲ့လွတ်နေတယ်ပြိတ္တဒီဒီခါတော့လူကြီးတွေဖြေတာဗျနော်ဒီကြောင်စဉ်းစားပါတင်းသာပုံမြင်တဲ့ကဘယင်တစ်ပါးဖြစ်ခွင့်ရရင်တင်းရဲ့အနည်းဆုံးဘာလို့ထားလဲယဟန်တစ်ပါးယဟန်သာဓုသာဟုတ်ပြီယဟန်နဲ့ဗျာအဖြေကအိုးဘကို130အမှတ်ကသွားပေါင်းရင်ဘယ်လောက်ရမလို့282မှန်းနဲ့ဥဆောင်ပြီဖြစ်ပါတယ်။နောက်ဟိုဘက်ကတော့132မှတ်ဆိုတော့ကျွန်တော်နောက်တစ်ပွဲတော့ဆက်ပြီးတော့ကစားပဲ။နောက်ဆုံး final ပေါ့နော်။ဟုတ်ပြီ။2နဲ့5နဲ့လွတ်နေတယ်ပြိဿမှန်းပြီးပါအောင်။ရဲမတ်သူကြီးကိုရန်တော်တဲ့ရဲမတ်တဲ့ပြီးတော့နံပါတ်1ပြိဿဘာဖြေလဲ။ကိုရန်တော်။နံပါတ်5အကြံပေးတဲ့သူတဲ့နော်ဝင်းကြီးပေါ့နော်โอเคဗျာကဲဒါဆိုရင်အဲဒီဒီခါနောက်ဆုံး final ရောက်သွားပြီဖြစ်တဲ့အတွက်ရမတ်ကို3နဲ့မြောက်တဲ့ triple points question ကိုမေးမှာဖြစ်ပါတယ်နောက်ဆုံးမေးခွန်းဖြစ်ပါတယ်နေရာယူပါ captain ညီ Okay ready ပဲဆိုရင် top answer 3ခုရှိပါတယ်အရင်ဆုံးအချက်ပြတဲ့သူဖြစ်ရမယ်အချက်ပြပြီးဖြစ်လိုက်တဲ့ဖြစ်မှာ top answer ထဲမှာပါရမယ်
သူများဘွဲကိုပေးဖြစ်မလားကိုဘာသာကိုပေးဖြစ်မလားကိုဘာကိုဖြစ်မလားဆိုတော့ဆုံးဖြတ်ပိုင်권ရမယ်အဲ့ဒီခါမှာတခါမှားတာနဲ့သုံးနဲ့မြောက်တဲ့အမှတ်ကိုသူများကိုပေးရမှာဟုတ်ပြီနော်ကဲ ready ready ရမှာကိုသုံးနဲ့မြောက်မှာ triple points question ဖြစ်ပါတယ်မေကွန်ကတော့ကြောင်းသားအများစုစောက်ထဲမှာညှက်ထားတဲ့တိရွတ်ဘာတိရွတ်ညောင်ရွတ်ညောင်ရွတ်အဖြေကဟုတ်ပြီသူများဖွဲ့ကိုပေးဖြစ်မလားကိုဖွဲ့ကလူတွေကိုပေးဖြစ်မလားကိုဖွဲ့နဲ့ကိုဖွဲ့လူဖြစ်မယ်နေရာယူပါဟုတ်ပြီရပြီရပြီအမလေး131မှတ်ဆိုတော့အမှတ်နည်းနေလို့ကိုယ့်အောင်ဖြေလိုက်တာပေါ့နော်ဟုတ်ပြီကဲအိမ်ဒီပြီသူဖြေရပါမယ်ကျောင်းသားအများစုစာအုပ်ကြားထဲမှာညှက်ထားတတ်တဲ့တိရွတ်ဘာတိရွတ်ဆွဲတော့ရဆွဲတော့အဖြေကဟုတ်တယ်ရှုံးလက်နန္ဒာဟာဒီမေကွန်ကိုဖြေနိုင်ချန်ပီယံထပ်ဖြစ်မယ်ဖြေနိုင်ဟိုဘက Pretty Girl ဆိုတာအမားလေးကိုစောင့်နေတယ်အဖွဲကချန်ပီယံဖြစ်သွားမှာပါ ready အေးပါပြီကြောင်းသားအများစုစောက်ကြားထဲမှာညှက်ထားတတ်တဲ့တိရွက်ကဘာတိရွက်တပြေတပြေးတပြေးလို့ပြောလိုက်တာဖြစ်တဲ့အတွက်ကျွန်တော်ပရိသတ်ကြီးအရောက်တရားရေးဘသူချန်ပီယံဖြစ်မလဲပေါ့နော်ကဲအဖြေကဟုတ်တယ်ဟာအဲဟုတ်ပါလားဒါဆိုရင်ဟိုဘက်က430မှတ်နဲ့အမှတ်ကကျော်တက်သွားပြီးတော့နောက်ထပ်ချန်ပီယံဖြစ်သွားပြန်ပါပြီဗျာကတ်ကွမ်ချန်ပီယံဟုတ်ပြီ shining star ဟုတ်ပြီဘာပြောကျွန်တော်တို့အဖွဲ့မှာလာပြီးတော့ပါဝင်အားဖြစ်ပြီးတဲ့ဒီခေတ်သစ်ပြုံမွေအဖွဲ့ကိုလည်းကျေးဇူးတင်ပါတယ်ဟုတ်ပြီတကယ်ထင်နေဦးမှာပြိတ္တကြီးอ่ะဟုတ်ပြီကဲအဲ့တော့ဘယ်နေလာကြရလဲစမ်းကြောင်းစမ်းကြောင်းอ๋อဟုတ်ပြီဗျာကဲစိုင်းနာမည်လေးထက်ကြော်ညာလိုက်ပါဦးဘာတော့ချာလီမောင်ထဲဘယ်မှာလဲမင်္ဂလာစီမင်္ဂလာစီပါဟုတ်ပြီဗျာကဲဒါဆိုရင်ကျေးဇူးတင်ပါတယ်ဒါဆိုရင်ချန်ပီယံအဖွဲ့က big man ကြီးကိုရင်ဆိုင်มาဖြစ်ပါတယ်ခဏလေးရနာဝင်ပြပါနာကျူတော်ရဲနှစ်ထပ်ကွမ်းချန်ပီယံဖြစ်သွားပါပြီပထမတစ်ခေါက်တော့8000 2000ရတာเนาะဟုတ်ပြီဒီတစ်ခေါက်ဘယ်လောက်ရမလဲဆိုတော့ထပ်ပြီးရင်ခေါ်มาဖြစ်ပါတယ်ဘယ်သူရင်ဖြစ်မလို့ဟုတ်ပြီ brother ခဏဆောင်ပြီเนาะညီလေးเนาะဟုတ်ပြီအဲ့တော့ပထမဦးဆုံးဖြေမယ့်ညီမလေးက25စက္ကန့်အတွင်းမှာရင်ဆိုင်มาဖြစ်ပါတယ်အားပေးပါအောင်ဗျာ25စက္ကန့် big man ဂျပ်ပေါ့ question စပါပြီရေကြောက်တက်တဲ့တရိတ်ဆန်ကြောင်အဖိုးဖွားတွေကဘာဟင်းနဲ့ထမင်းစားလဲစသားကြောကျွတ်တွေကလူတွေရဲ့ဘလို့အသုံးဆောင်ပစ္စည်းကိုကြိုက်လဲအာအေးယောက်ျားလေးတယောက်ရဲ့ဖုန်းထဲမှာအများဆုံးရှိတတ်တာဘသူသချင်းလဲအာချီဖက်နေပူတံကိုကာကွယ်ပေးနိုင်တဲ့ပစ္စည်းအုတ်ထုတ်အဘိအမှတ်ကြည့်ပါမယ်နော်အဲပထမဦးဆုံးမေးတဲ့မေးခွန်းကရေကြောက်တက်တဲ့တရိတ်ဆန်ပါပြီကြောင်ဟုတ်ပြီဘယ်နှမလဲဟုတ်ပြီနော်ဆေအဖိုးအဖွားတွေကဘာဟင်းနဲ့ထမင်းစားလဲစက်သားကြောင်စက်သားကြောင်ဟုတ်ပြီဘယ်နှမပါလဲဟုတ်ပြီဗျာကျွတ်တွေကလူတွေရဲ့ဘလို့အသုံးဆောင်ပစ္စည်းကိုကြိုက်အင်ကြီးဘယ်နှမလဲဟုတ်ပြီယောက်ျားလေးတယောက်ရဲ့ဖုန်းထဲမှာအများဆုံးရှိတတ်တာဘသူသချင်းလဲချီဖက်ဘယ်နှမလဲနေပူတံကိုကာကွယ်ပေးနိုင်တဲ့ပစ္စည်းဟုတ်ထုတ်ဟုတ်ပြီဘယ်နှမလဲဆက်ရှင်းပါတရားကြီးပါဖတ်ပြမယ်ပြိုင်ပိုးဝင်ကိုဖိတ်ခေါ်ပါတယ်ခင်ဗျ
ကဲလေးတွေကတော်တော်ကြည့်ပါကဲစက္ကန့်30အချိန်ရပါတယ်ပထမတစ်ယောက်ဖြည့်တဲ့အဖြစ်ကိုသွားဖြည့်ပြီးကွန်ပျူတာအော်လိုက်မယ်နော်โอเค ready ပါရေကြောက်တတ်တဲ့တရိစံကြောက်နောက်တစ်ခုခွေအဖိုးဖွားတွေကဘလို့စားစားနဲ့ထမင်းစားလဲဘာပြောသည်ဘာပြောသည်ဟုတ်ပြီကြွက်တွေကလူတွေရဲ့ဘလို့အသုံးဆောင်ပစ္စည်းကိုကြိုက်လဲဝယ်စားတယ်ဘာတစ်ခုတစ်ခုပြောပါဝယ်စားမှာစားတော့တယ်ဟုတ်ပြီယောက်ျားလေးတယောက်ရဲ့ဖုန်းထဲမှာအများဆုံးရှိတတ်တာဘယ်သူချင်လဲချွေတို့နေဘူးတောင်ကောက်ဝယ်ပေးတဲ့နေပစ္စည်းဟုတ်တော့ထီဟုတ်ပြီအမှတ်ကြည့်ပါမယ်ကဲဘယ်ဘက်မှာခုနနော်ညီမလေးကြိုးစားရတာကြောင်ကကြက်သားကြော်နော်အိမ်ကြီးကြီးဖတ်အုပ်ထုတ်တယ်ကဲဒါတော့အဲဘဲဟုတ်တလုံးမှမရှိဘူးဆိုတော့ဒါဝမ်းသာစရာပဲနော်ကဲဒီဘက်ရေကြောက်တက်တဲ့တရိษံဆိုတော့ညီလေးကခွေခွေဘယ်နှမပါလဲ3မှတ်တယ်ဩဟုတ်ပြီအဖိုးဘွားတွေဘလို့ထမင်းဟင်းစားလဲဆိုတော့မေးတာပေါ့နော်ဘလို့အစားစားနဲ့စားလဲဘလို့ဟင်းနဲ့စားလဲဆိုတော့ငါပြောသည်နဲ့ငါပြောသည်နဲ့စားတယ်နော်ကဲဘယ်နှမပါလဲအများဆုံးဖြေတဲ့ဖြေကငွက်ကြော်ဟုတ်ဖြေကြပါလေကြွက်တွေကလူတွေရဲ့ဘလို့အသုံးဆောင်ပစ္စည်းကိုကြိုက်လဲဆိုတော့အစားတော့တယ်အစားတော့တယ်ကဲဘယ်နှမလဲအသုံးဆောင်ပစ္စည်းဆိုတော့အစားတော့ဆိုတော့နေပါနော်ဟုတ်ပြီကဲယောက်ျားလေးတယောက်ရဲ့ဖုန်းထဲမှာအများဆုံးရှိတတ်တာဘု து တချင်းလဲရွှေထူးရွှေထူးလေကဲနံပါတ်လဲဟာဟုတ်ပြီနေဖြူတို့ IC တို့ပြောလို့ရတယ်နေပူတန်ကိုကာကွယ်ပေးနိုင်တဲ့ပစ္စည်းကထီထီဘယ်နံပါတ်ပါလဲဟုတ်ပြီဒီနေ့ကျွန်တော်လာပါပရိသတ်များအားလုံးပဲခင်ဗျာကျွန်တော်တို့နောက်ထပ် ग्वान ချမ်ပီယံဖြစ်သွားပြီအဲ့တော့ကျွန်တော်စူချင်းငွေကလည်းအခုဆိုရင်တစ်သုံးလုံးရတယ်ဆိုတော့ရမကို1000နဲ့မြောက်ရင်တသိန်း1000 1000ဒါမဲ့ရှေ့တုန်းက8200ပိုင်သားဆိုတော့ပေါင်းလိုက်ရင်အဲတသိန်း9000 3000ပိုင်ဆိုင်ပါတယ်ဟောဒီဒါနှစ်သိန်းကြီးပါပဲလေပျော်စရာကြီးပါနော်ကဲအဲ့တော့သုံးထပ် ग्वान ချမ်ပီယံဖြစ်အောင်လားဆိုတာဆက်လက်ပြီးတော့ကျွန်တော်စောင့်ကြည့်ရမှာဖြစ်ပါတယ်ပရိသတ်များအချိန်ပေးတဲ့အတွက်ကျေးဇူးများပဲတင်ပါတယ်မြန်မာတန်တဲ့ရုံမြင့်တဲ့ပြည်လန်းဟန်တာရီဝိုင်းမှာလဲရှောက်လာတွေအခမဲ့ထုတ်ပြလို့ရပါတယ်ခင်ဗျာပရိသတ်များအားလုံးစိတ်အချမ်းသာညီကိုကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေဘောပါဝဲလာမြမြမဲမဲမာကမန်ဂျီ